R1 vs R1M ပေါ့နော် R1M ဘာလေးပါတော်တော်ယူကွာပါတယ်ဒါပေမဲ့ကျွန်တော်ပြချင်တာဒါပါလေးလေဒါပါလေးလေဘိုးကောင်းမှာပါလေးလေဟောမှာပါဘူးသိလားနော်ပြောဒီကောင်းမှာဒါပါဘူးဒီလေဒါပါဘူးဒီလေပြောဖြစ်နေတယ်ဒီထဲမှာလည်းတဘူးရှိတယ်ဘာဘူးဒီဒါလေးရပါလေးလေနော်ပြောမယ်တိုင်းပဲပြမယ်တိုင်းကိုကြမယ်နော်တော့ဖွင့်လိုက်မယ်တော့ပြန်ပေးလိုက်မယ်စာတန်းလေးပါလေစုံစမ်းရှင်းမှဘာညာတာတာကားပေါ့ဒီကောင်းဆိုရင်တော့တော့ဖွင့်ပြီးတော့တော့ပြန်ပေးဒီတိုင်းယူပေါ့နော်အဲ့လိုတော်တော်လေးကိုကြွားပါတယ်ပြောမှဒါပါရဲ့ဒါကားပေါ့စစ်တီပေါ့နော်ဒီကောင်းတော့လုံးဝတန်ရှင်းဖြုတ်လုပ်နေတဲ့အနေထားပေါ့နော်အရင်ကားပေါ့စစ်တီဖြစ်တယ်နော်ဒီကောင်းလေးနော်ဒီမှာပြောတာကြောကြောင်းဒီဘာကြီးတဲ့ဒါကြီးပါကြီးလေအားရချက်ကြည့်ပေါ့နော်လောကမိုင်လေးတွေပါတယ်တော့ကွာပါတယ်ပြောဈေးကွာတာပေါ့နော်ဒါကျွန်တော်ဒီ model ပေါ့နော်ဒီ model ကျွန်တော်ဒီရိုးဆိုရင်ကျွန်တော်ဒီ300ပတ်ချတယ်300အောက်ပေါ့နော်အလွတ်ကိုပြောတာနော်ဒီ R1M ဆိုရင်တော့900အကျော်ပေါ့နော်ဈေးကတော့2ဆလောက်2ဆနီးပါးလောက်ကွာတယ်ဗျအဲ့လိုကွာတဲ့အတွက်ကိုအများကြီးကွာတယ်ပေါ့နော်ဒါကျွန်တော်ဒီစားပေးကျွန်တော်ဒီဖူးစားပေးပေါ်ဝင်နေတဲ့အချိန်မှာကျွန်တော်ဖြုတ်ပြပေးတာပေါ့နော်အကိုတို့လုံးဝအနေထားလေးဘာလေးကွာသိအောင်တော်တော်ကြီးတော့ကွာပါတယ်အဲ့ဒီတော့ဈေးကွာတာနော်လာကွာတာမဟုတ်ဘူးနော်မကြီးကာဗွန်စစ်တယ်မှန်အောင်ကြည့်လို့ရနော်โอเคရေရိုးကတော့ရိုးတိုင်းတော့မှာပေါ့နော်ကဲကျေးဇူးပါ